ရန်ကုန်နောက်ပိုင်းခရိုင်မဟန်ဒုရုချေပြည်ပဟိုဌာန၌89နှစ်မြောက်အာဇာနည်နေ့တော်လျှော်ကိုယမနေ့ညနေရာယခုလိုတင်ဆက်ခဲ့ပါတယ်ရှင်မင်္ဂလာပါဆရာမရှင်မင်္ဂလာပါအာဇာနည်နေ့နဲ့ပတ်သက်ပြီးတော့ပေါ့နော်အာဇာနည်နေ့ဖြစ်ပေါ်လာပုံလေးကိုရှင်းပြပေးပါအောင်ဆရာမရှင်ဟုတ်ကဲ့ပါရှင်အခုကျမတို့မြန်မာနိုင်ငံမှာအာဇာနည်နေ့ရယ်လို့ပေါ့နော်ဖြစ်ပေါ်လာတဲ့တမိုင်းကျုံလေးကိုပြန်ပြီးတော့ပြောကြရမယ်ဆိုရင်အခုဒီနှစ်မှာပေါ့နော်89နှစ်မြောက်နော်အချိန်တောင်ရောက်လာခဲ့ပြီပေါ့လေကျမတို့နော်ဒီအာဇာနည်ခေါင်းဆောင်ကြီးများပေါ့နော်ကိုဦးရဲ့ကြာဆုံးခဲ့တဲ့နေ့ကိုကျမတို့မြန်မာနိုင်ငံမှာအာဇာနည်နေ့ရယ်လို့သတ်မှတ်ပြီးတော့ကျမတို့ရုံပိတ်ရက်ဒီလည်းဖြစ်တယ်နော်ဒီအာဇာနည်ခေါင်းဆောင်ကြီးရဲ့ကျေးဇူးကိုပေါ့အမှတ်တရပေါ့နော်အဲကျမတို့အမှတ်တမ်းတင်နေကျမတို့တမိုင်းဖြစ်ရတရားမီပြီးတော့မှသင်ခန်းစာယူရမယ့်ဟာလေးပေါ့နော်အဲ့ဒါတွေကိုကျမတို့သိရှိကြဖို့အတွက်အဲဒီနေ့တွေကိုဟုတ်လားကျမတို့အမှတ်တမ်းတင်ပြီးတော့ပြည်သူပြည်သားတွေကဟုတ်လားအမြဲတမ်းဂုဏ်ပြုနေကြရတာဖြစ်ပါတယ်အဲ့တော့ဗိုလ်ချုပ်နဲ့တကွာအာဇာနည်ခေါင်းဆောင်အများအပါအဝင်ပေါ့နော်ကိုဦးအားဆိုလို့ရှိရင်တိုင်းပြည်အတွက်အသက်ပေးပြီးရောပေါ့နော်လွတ်လပ်ရေးချိုးပန်းဆောင်ရွက်ခဲ့တဲ့လူတွေဖြစ်ပါတယ်လက်ချက်လက်အောက်ကိုရောက်ခဲ့ကျွန်မတို့နှစ်ပေါင်း100ကျော်လीနော်အဲ့တော့ကျွန်မတို့တိုင်းရင်းသားအားလုံးပေါ့စူးစီးညွညွန့်တဲ့အားနဲ့ပေါ့ဒီတောင်ပေါ်မြေပန့်အကြံပေါ့တိုင်းရင်းသားပေါင်းစုံကသူနည်းသူဟန်နဲ့ပေါ့နော်လက်ချက်လက်အောက်လွတ်မြောက်ဖို့အတွက်လွတ်လပ်ရေးဖို့ချိုးပန်းခဲ့တယ်အဲ့တော့ချိုးပန်းခဲ့တဲ့အခါမှာကျွန်မတို့စီရေးအရာပင်ရောအလားလူမှုရေးရအခြားအဖွဲ့အစည်းတွေပါပေါ့နော်ပူးပေါင်းပြီးတော့ဆောင်ရွက်ခဲ့ကြတယ်အားထည့်ခဲ့ကြတဲ့အတွက်ကြောင့်အဲဒီမှာလွတ်လပ်ရဖို့အတွက်ရောင်တည်တန်းလာတယ်ပေါ့နော်အဲဒါအိုက်ကာလာကကျမတို့1948ပေါ့နော်အဲဒီမှာကျမတို့ကအောင်စန်းအက်ဒလီစာချုပ်နေပေါ့ချုပ်ဆိုပြီးတော့နေချက်စီကနေလွတ်လပ်ရဖို့အဲအစပြိုးခဲ့တယ်ပေါ့နော်အဲ့တော့နေချက်ကကျမတို့လွတ်လပ်ရေးမပေးမဖြစ်ပေါ့နော်ပေးလဲပေးရမယ်ဆိုပေမဲ့တစ်ဖက်ကဒီတောင်တန်းကိုခြံလှပ်ထားခြင်းတယ်ဒါပေမဲ့ဗိုလ်ချုပ်အပါဝင်ပေါ့နော်ခေါင်းဆောင်ဧပါဝင်တဲ့လွတ်လပ်ချိုးပန်းခဲ့တဲ့အဖွဲ့အစည်းဖြစ်တဲ့ဖဆဗလအဖွဲ့ကြီးကနေမှသဘောမတူနော်တိုင်းသားတွေကလည်းလက်မခံဘူးဒါပေမဲ့နေချက်ရတော့တစ်ဖက်ကလွတ်လပ်ပေးမယ်တစ်ဖက်ကတော့ဟလာကျမတို့သူတို့သဘောကြပေါ့နော်ဆောင်ရွက်ပေးမယ်ရုပ်သေးအလားအစိုးရမျိုးတင်ကျင်ခဲ့တယ်ပေါ့နော်အဲတင်ကျင်ခဲ့တဲ့အခါကျတော့အုတ်ချုပ်ရီတစ်မျိုးပေါ့ထွင်ပြီးတော့ပေးပါတယ်ပေးတော့အဲဒါအဘိုလ်ချုပ်နဲ့တကွာအလားအဲခေါင်းဆောင်တွေကလက်မခံမင်းနဲ့ဒါပင်လုံညီလာခံနဲ့အလားတက်တည်ပြပြီးပင်လုံစာချုပ်နဲ့ကျမတို့ကတောင်တန်းရောပြည်မရောဟလားပူပေါင်းပါဝင်တဲ့လွတ်လပ်ရေးကိုတောင်းဆိုခဲ့တယ်အဲလွတ်လပ်ရခံဒီစဲစဲမှာပဲအဲဘိုလ်ချုပ်အပါဝင်ခေါင်းဆောင်တွေကလှုပ်ကြံခဲ့ရတာဖြစ်ပါတယ်နော်အဲ့တော့အဲ့ဒီအချိန်တုန်းကကျမတို့ကခုနပြောတဲ့ဇာကားနဲ့ဆက်ဆက်ပြီးပြောရမယ်ဆိုရင်ကျမတို့ဒီနေချက်ကဟုတ်လားမပေးမဖြစ်လွတ်လပ်ရေးပေးရမယ်ဆိုတဲ့အခါကျတစ်ဖက်ကနေပြီးတော့မှကောက်ကျစ်တဲ့ဟုတ်လားအကြံဉာဏ်နဲ့မျိုးသားရေးသစ္စာပေါက်တွေပေါ့နော်နေချက်လက်ပါစီကိုခိုင်းစေခဲ့တဲ့အတွက်ကြောင့်ဗိုလ်ချုပ်နဲ့ခေါင်းဆောင်တွေကလှုပ်ကြံခံရတာဖြစ်ပါတယ်ကျမတို့ကဒီအာဇာနည်ခေါင်းဆောင်ကြီးများရဲ့ဖြစ်ရက်ကိုကြည်ပြီးတော့ကျမတို့ကသမိုင်းသင်္ကန်းစာပေါ့နော်။ထုံနှုတ်ကြမှာကျမတို့ကဘယ်တော့မဆိုဟုတ်လား။အဲကိုယ်နိုင်ငံရဲ့လွတ်လပ်ရေးကိုတန်ဖိုးထားရမယ်။ဒီခေါင်းဆောင်ကြီးများအသက်ပေးပြီးတော့ဟုတ်လားတက်ဆွန်ဂျိုးပန်းဆောင်ရွက်ခဲ့တဲ့လွတ်လပ်ရေးကိုညံ့နိုးတယ်တန်ဖိုးထားတယ်ဆိုလို့ရှိရင်ကျမတို့ချင်းစီးလုံးရမယ်။ဟုတ်လားတိုင်းရင်းသားအားလုံးစီကံရှိရမယ်အလုံးလုံးကြရမယ်။တိုင်းပြည်တိုးတက်အောင်လို့ဟုတ်လားအဲပူပေါင်းပြီးတော့အေးတူဖို့မြတ်လက်တွဲကာကွယ်ပြီးတော့ဆောင်ရွက်ကြရမယ်အဲဗိုလ်ချုပ်နဲ့ခေါင်းဆောင်တွေချမှတ်ခဲ့တဲ့ကြီးမန်းချက်တွေနော်အဲမျှော်မှန်းချက်တွေစိတ်ကူးအိမ်မက်တွေကိုကျမတို့ကဆက်ပြီးတော့အကောင့်ထည့်ပေါ်ရမယ်နော်ကျမတို့ပြည်သူပြည်သားတွေရဲ့လိုအပ်ချက်ပေါ့နော်အားနည်းချက်တွေရှိရင်လည်းဒါတွေကိုကျမတို့ကပြန်ပြီးတော့ဟုတ်လားပြုပြင်ကြရပါမယ်အာဇာနည်ဖြစ်ရကိုအချိန်ခံပြီးတော့ပေါ့နော်ဒီအမိုင်းသင်ခန်းစာယူရမယ်ဆိုတဲ့အကြောင်းလေးကိုပေါ့နော်ဆရာမအနေနဲ့ပြည့်ပြည့်စုံစုံလေးပြောပြပေးသွားတဲ့အတွက်မှအထူးပဲကျေးဇူးတင်ပါတယ်ရှင်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်။ဒီသတင်းကိုရခိုင်ပိုင်းခရိုင်ဗဟန်းယုံမှပေးပို့တာဖြစ်ပါတယ်ရှင်။